င်ရှင်းမြောက်လုံးမင်္ဂလာပါခင်ဗျာပုံစုပ်ပွဲလက်ညောင်းကနေပြန်လဲကြိုဆိုလိုက်ပါတယ်တငင်ရှင်းမြောက်လုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပြဆံပေးရတဲ့စုပ်ပွဲကောင်းလင်းနဲ့ကျွန်တော်ပြန်လဲမျှဝေပေးသွားမှာပဲတငင်ရှင်းမြောက်လုံးမင်္ဂလာပါဒီမှာဆိုလို့ရှိရင်ကျွန်တော်တိုင်ပတ်195ကြပေးရတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်ဒီစုပ်ပွဲမှာပါတယ်ကောင်းလဲဆိုလို့ရှိရင်လုံးနေလေးတော့ကျွန်တော်ဒီနေ့ပြန်လဲမျှဝေပေးသွားမှာပေါ့เนาะဒီစုပ်ပွဲလေးကိုကျွန်တော်ဗီဒီယိုပိုင်းရဲ့လမ်းအောင်မှာတောင်းယူเนาะကျွန်တော်ဗီဒီယိုပိုင်းရဲ့လမ်းအောင်မှာထည့်ပေးထားမယ်ဒီကနေတောင်းယူပါဒါနဲ့ကိုကျွန်တော်ထည့်ပေးထားမှာเนาะဒီဗီဒီယိုပိုင်းတိုင်ပြီဆိုတော့ဗီဒီယိုဖိုင်ရဲ့လမ်းအောင်မှာတခါတည်းဒီစုပ်ပွဲလေးကိုထည့်ပေးထားမှာเนาะဒီကနေတောင်းယူပါခင်ဟုတ်ပြီလုံးနေလေးကိုကျွန်တော်ဒီနေ့ပြန်လဲမျှဝေပေးသွားမှာပေါ့เนาะတငေရှင်းများအားလုံးမင်္ဂလာပါဒါဆိုရင်လုံးနေဗီဒီယိုဖိုင်လုံးနေလေးမစားတန်ခံလဲကျွန်တော်ရဲ့ဗီဒီယိုဖိုင်အောက်ကနေရောင်စာတန်းလေးကိုမနေရသေးရင်ချက်နေတာပေးဖို့တောင်းဆိုပါတယ်ပင်နာကခေါလောင်းလေးပါရချက်နေတာပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေနေပညာတွေမိတ်ဆွေတို့တငယ်ချင်းတို့စီကိုအမြဲမပြတ်ရောက်လာမှာပါကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီဆော့ဝဲတွေကိုဝင်လာပြီဒီဆော့ဝဲတွေကိုဝင်လာပြီဆိုလို့ရှိရင်တငယ်ချင်းတို့အခုကိုဖုန်းထဲမှာကိုကျင်းနေတတ်ပုံလေးတစ်ပုံကိုကျွန်တော်ယူလိုက်မှာပေါ့နော်ကဲဟုတ်ပြီကျွန်တော်ဒီမှာကျွန်တော်တက်မွန်တပုံရှာလိုက်မှာပေါ့နော်ကိုပုံးထဲမှာရှိတဲ့တက်မွန်လေးတပုံကိုကိုချက်နဲ့တဲ့တက်မွန်လေးတပုံကိုကျွန်တော်ရှာလိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကိုရှာလိုက်မှာโอเคဒါဆိုရင်ကျွန်တော်ပုံလေးတပုံယူလိုက်မယ်ကျွန်တော်ဒီပုံလေးကိုယူလိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာเนาะနောက်ကပုံလေးတွေကိုဖြတ်ပြီးရင်အစားထိုးမှာပေါ့နော်ကဲဟုတ်ပြီကိုက်ကျလေးကိုညှက်မယ်ကိုက်ကျလေးကိုနှဲလိုက်ပြီဆိုတော့အချီအသေးကိုကိုချက်နဲ့တဲ့လောက်တိကျွန်တော်ယူလို့ရတယ်ပေါ့နော်ဒီမှာများပွားရင်ဒီမှာเนาะအလဲဒီမှာအလဲနှိပ်လိုက်မှာနှိပ်စကိုဂျူလိုက်ပြလို့ရှိရင်ကျွန်တော်ဒီမှာတော်တော်လေးလွယ်ကူတယ်เนาะတကယ်တော့အဲ့လိုမှာကိုယ့်ရဲ့ပုံလေးမှာခေါင်းလေးမှာเนาะဒီမှာပန်နေပြီဆိုလို့ရှိရင်ကျွန်တော်ဒီမှာခေပြဲလေးနဲ့ကျွန်တော်ဒီမှာပြန်ဖြတ်လို့ရတာပေါ့เนาะအဲဒီမှာเนาะခေပြဲနဲ့ပြန်ဖြတ်လို့ရတယ်အများဝါးရင်လည်းပြန်ဖြတ်လို့ရတာပေါ့เนาะကဲဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာပြန်ဖြတ်လို့ရတယ်နေသွားရင်လည်းကျွန်တော်ပြန်ဖြတ်လို့ရတာပေါ့เนาะကဲဟုတ်ပြီဒီမှာတော်တော်လေးလိုက်เนาะဒီခေါင်းလေးဟာတော်တော်လေးကောင်းတယ်မှာအာအမှန်တော့မလိုရတဲ့နေရာလေးတွေကိုကျွန်တော်ဖြတ်လိုက်အောင်โอเคဒါဆိုရင်ကျွန်တော်ဒီဘက်ပင်းနာမှာကျွန်တော်ဒီကောင်လေးကိုနှိမ့်မယ်နော်ဒီကောင်လေးကိုရှက်နှိမ့်လိုက်ပြီးဆိုတာနဲ့ကျွန်တော်ဒီမှာကိုယ့်ရဲ့ပုံလေးကိုဖြတ်ပြီးသားတစ်ခါတည်းဖြည့်သွားပြီပေါ့နော်ဒီမှာပုံဖြည့်သွားပြီဒါဆိုရှင်ကျွန်တော်ရဲ့နောက်ခံပုံလေးဟာအဖြူရောင်လေးဖြစ်နေတာပေါ့နော်ကျွန်တော်ရဲ့ပုံလေးမှာဒါအဖြူရောင်လေးနဲ့ဖြစ်နေတယ်အတိုင်းမကြိုက်ဘူးမကြိုက်ဘူးဆိုလို့ရှင်ကျွန်တော်ဒီမှာအပေါင်းလေးကိုနှိမ့်မယ်အပေါင်းလေးကိုနှိမ့်ဖုန်းထဲမှာရှိတဲ့နောက်ခံပတောင်းပုံโอเคနောက်ခံမတော့ပုံဆိုလို့ရှိရင်ကျွန်တော်ဒီမှာဒီအောင်လေးကိုထည့်လိုက်မှာโอเคဒီမှာရှင်ရောဒီမှာပေါ့နော်ဒါတော့တော်တော်လေးလမ်းလာပေါ့နော်ကဲဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာနည်းနည်းလေးဟွာဖြည့်လိုက်ဒီမှာနောက်ခံပုံလေးပြောင်းသွားတာပေါ့နော်နောက်ခံမတော့ပုံလေးပြောင်းသွားတာပေါ့ဒါဆိုလို့ရှိရင်ကျွန်တော်အောက်မှာနည်းနည်းလေးဖြောင်လေးတွေပါနေတယ်ဒါဖြည့်ဖြည့်လို့လို့ရအောင်ကဲဟုတ်ပြီဒါတော်တော်လေးဆက်ပြီးတော့နောက်ခံမတော့ပုံလူလူနဲ့ကျွန်တော်ပြောင်းလို့ရတော့ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာသိမ်းလိုက်ပြီဆိုတာနဲ့ဒီမှာနော်ကျွန်တော်တင်ထားလိုက်ဒီမှာကိုချဲတဲ့နေရာကိုဒီမှာเนาะအဲဒီမှာ download ပုံစံနဲ့ဟာလေးကိုနိုင်လိုက်ဒါဆိုရင် animation လေးပြောင်းအောင် okay သွားပြီကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နောက်ဆုံးပဲနောက်တစ်ပုံလုံးလေးကိုပြမယ်เนาะ okay ကျွန်တော်ဒီတိကိုဝင်မယ်ကျွန်တော်ပြထားတဲ့ LAN အားနဲ့ဝင်လာလို့ download သွားပြီဆိုလို့ရှင် download ပြီးသွားပြီဆိုလို့ရှင်တငယ်ချင်တို့ဒီလိုဖြစ်လာမယ်เนาะဒီလိုဖြစ်လာမယ်ဆိုလို့ရှင် copy download ပြီးဆိုရင်ကိုချဲတဲ့တက်ပုံတစ်ပုံကိုလိုက်ရှာမယ်เนาะကျွန်တော်ကိုချန်နာတဲ့ပုံလေးတပုံကိုကျွန်တော်လိုက်ရှာမယ်ဆိုလို့ရှိရင်အလောကခိုက်ဆုံးပုံလေးတွေပေါ့နော်။ OP ကျွန်တော်ဒီပုံလေးကိုနှိပ်လိုက်မယ်။ Okay ကျွန်တော်ဒီပုံနှိပ်မယ်နော်။ပုံမှာဒီပုံလေးကိုကျွန်တော်နှိပ်ပြီဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကိုက်ချီလေးကိုနှိပ်မယ်နော်။ကိုက်ချီလေးကိုနှိပ်မယ်နော်။ကိုက်ချီလေးကိုနှိပ်မယ်။ဒါဆိုလို့ရှိရင်ဒီမှာအောက်မှာကကိုချန်နဲ့သက်သက်လောက်အချီအသေးရှင်လို့ရတာပေါ့နော်ဒီမှာ။ဒီလိုမျိုးအချီးသေးဒီမှာနော်ဒီလိုမျိုးအချီးဒီမှာနော်အဲဒါကွာသွားတာပေါ့နော်ဒီမှာတွေ့နော်ဒီမှာဒီအောင်းနာလေးမှာကိုတက်ပုံပုံမှာမူတည်ပြီးရင်အချီးသေးကိုပြန်ရှင်ပေါ့နော်ကဲဟုတ်ပြီကျွန်တော်ကဒါလေးတွေကိုကျွန်တော်နည်းနည်းဒီလောက်လောက်ဝထားလိုက်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကိုရဲ့ပုံလေးအားညင်စရာလည်းမလိုဘူးသူ့အော်တိုဖြတ်သွားမယ်နော်โอเคဒီလောက်ထားချင်လဲနေစကိုနိုင်ချင်လိုက်ဒါဆိုလို့ရှိရင်ကိုရဲ့ပုံမှာဘလောက်ထိပါနေလဲဆိုလို့ရှိရင်ဒီမှာချင်လိုက်နော်ပါနေပြတဲ့ကျွန်တော်ဒီမှာနည်းနည်းလေးပြန်ဖြည့်လို့ရတာပေါ့နော်အာဒီမှာ sorry မခေးပြလင်းနိုင်ကျွန်တော်ပြန်ဖြည့်လို့ရတယ် okay ဒီမှာတော်တော်လေးကောင်းအောင်เนาะမြားဝါရင်ကျွန်တော်ပြန်ပြီးရင်ကျွန်တော်ဒီလိုပြန်ဖြည့်လို့ရတာပေါ့နော် can hold ပြီးဒီမှာเนาะအာအဲ့လိုမျိုးဖြည့်ဖြည့်လေးကျွန်တော်တော့ဒါအရှင်တို့နည်းနည်းပေးရတာပေါ့နော်ဒီကပုံလေးတပုံကောင်းအောင်လေးဖြည့်ဖို့အတွက်ကျွန်တော်အရှင်တို့နည်းနည်းပေးပြီးရင်ဒီမှာဖြည့်ဖြည့်လေးဘလောက်မှမကြောက်ပေါ့နော် can hold ပြီးဒါဆိုလို့ရှိရင်ကျွန်တော်ဒီမှာအရှင်လေးနည်းနည်း okay
မနော်အာဒီလိုဖြည်းဖြည်းလေးဖြည့်လို့ရတာဘောနော်နောက်ခက်ပတော့ပုံကတော်တော်လေးလွယ်ကူတယ်โอเคဒါနော်ပြန်ပြရတော့ဆိုဝေးဟာလုံးလို့ရှိရင်အများကြီးဒီတိမကောင်းတဲ့အားတွေရှိရင်နော်ကျွန်တော်ကဒါနောက်ခက်ပတော့ပုံလေးတွေပြောင်းလဲကိုပဲကျွန်တော်ကပြပေးသွားတာဘောနော်ဒီတိမနောက်ပြီးထပ်ပြီးကျွန်တော်ကလေးလို့ရသေးတယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဒီမှာတော်ပြီโอเคဒါတော့ရှင်ကြောင်းအောင်ဖြည့်ရဲအဲ့တော့ဆိုရင်ကျွန်တော်ဒီမှာအပေါ်ကဒီနေရာလေးကိုနှိုက်လိုက်ဟုတ်နော်ကျွန်တော်ဒီညာနဲ့လေးပြီးဆိုတာနဲ့โอเคဒီမှာเนาะဒီလိုမျိုးဖြစ်နေမယ်ဒီလိုမျိုးဖြစ်နေမယ်ဆိုလို့ရှင်နောက်ကအရောင်လေးဟာဒီလိုဖြစ်နေတဲ့နောက်ခံပတောင်းပုံကျွန်တော်ထက်သေးမယ်โอเคဒါဆိုလို့ရှင်ကျွန်တော်နောက်ခံပုံထက်သေးမယ်ဆိုလို့ရှင်ဒီမှာကိုချက်နဲ့တက်တက်ပုံတပုံကိုကျွန်တော်လိုက်ချပြီโอเคကျွန်တော်ဒီမှာလိုက်ချပြီဆိုလို့ရှင်ကျွန်တော်ဒီမှာဒီပုံလေးကိုထည့်လိုက်မယ်တက်ပုံတပုံလိုက်ချပြီဘောတော့ကိုချက်နဲ့တက်ပုံတပုံလိုက်ချပြီဆိုရင်ကျွန်တော်ဒီမှာထည့်လိုက်မှာโอเคဒီမှာပုံလေးကိုကျွန်တော်ဒီမှာကိုချင်းနေတဲ့ပုံစံလေးတွေကိုကျွန်တော်ဒီမှာထည့်လို့ရတယ်။ Okay ဒီမှာဆိုရင်တော့လမ်းလာပုံတော့ဒီမှာတော်တော်လေးမြင်လာပေါ့ဒါတော့ကျွန်တော်ဒီမှာဖြည့်သွားပြီဆိုရင်ဒီမှာကြည့် Okay ဟုတ်ကဲ့နော်ဒီဘက်မှာလည်းထားလို့ရတယ်နောက်ထပ်ဒီမှာအများကြီးထပ်ပြီးကလေးလို့ရသလားရှိနော်ဒါပေမဲ့ကျွန်တော်အခုဒီပုံစံလေးကိုပဲကျွန်တော်ဒီမှာအများကြီးဒီထဲမှာပြန်ဆက်ပေးတရားတဲ့အများကြီးကလေးလို့ရနော်ဒါအများကြီးကလေးလို့ရတယ်ကျွန်တော်ဒါပဲပဲကျွန်တော်လုံးပြသေးသွားမယ်နော်ဒီမှာနောက်ကပတော့ပုံပဲလုံးလေးကိုပဲကျွန်တော်ကပြပေးတော့လိုက်ကျန်တဲ့ဟာတွေအများကြီးဒီမှာကလေးလို့ရသေးတယ်ပုံစံလေးတွေအများကြီးပေါ့နော်အမ်ဒါပဲစံပေးရရနော်ဒီကျွန်တော်ဗီဒီယိုခိုင်းရန်လဲအောင်မှာတောင်းယူပါနော်ဒီမှာတော်တော်လေးစံပေးတယ်နောက်ထပ်အများကြီးအများကြီးဒီထဲမှာကလေးလို့ရတာအများကြီးရှိသေးတယ်နော်ကဲဟုတ်ပြီငွေရှင်းများအားလုံးမင်္ဂလာပါဒီမှာနော်အမ်ဒီမှာတော်တော်လေးစံပေးတယ်ပုံစံလေးတွေအများကြီးလုံးရနော်ကိုချက်နဲ့သက်သက်လို့မျိုးငွေရှင်းတော့ညီလေးတို့ကိုစဉ်းစားပြီးစံပေးနိုင်ကြပါစေကိုရတဲ့ပုံလေးတွေကိုဒီလိုမျိုးခံတီးနိုင်ကြပါစေပေါ့နော်ကဲသင်ငယ်ချမ်းများအားလုံးမင်္ဂလာပါအဆင်ပြေကြပါစေဒီဆိုးပွဲလေးကိုဒီပီကလေးကိုကျွန်တော်ဗီဒီယိုဖိုင်ရဲ့လမ်းအောင်မှာတောင်းယူပါဒီမှာပေးထားရနော်ကဲသင်ငယ်ချမ်းများညီလေးညီမလေးများအားလုံးမင်္ဂလာပါအဆင်ပြေကြပါစေနော်